င်္ဂလာပါ။အာဒီတနခါပွဲတော့ဦးစီးကျင်းပတဲ့ကောမြက်နဲ့အရင်နဲ့အခုတို့ရင်းနှီးနေပါဗော။ဆိုကောမြက်ကဒီပွဲလေးကျင်းပါမယ်ဖဲကျူးဖြတ်ပေးပါဗော။ဆန်နေအခုတို့ဟောဗောဇနီးမောင်နေလာတာပါ။တနခါတော့အိမ်မာနေတော့တနခါလိမ့်နာများပါတယ်။ဘာဖြစ်လို့ဆိုမြန်မာမျိုးသမီးဆိုတနခါနဲ့မစိမ့်ဘူးဗောနော်။ဘူကတော့မလိမ့်ဘူး။အာဒါအခုတို့ဟိုမြန်မာနိုင်ငံ traditional ဟိုအသုံးဆောင်ပစ္စည်းတစ်ခုပဲဗောနော်။ဒီမှာအကောင်မြတ်ကအမြဲတမ်းသူ့လုံနေဥပုပ်ပွဲတော်တို့နောက်ပြီးရုပ်သေးပွဲတော်တို့အခုဆိုရင်ဒါတနခါပွဲတော်ဗောဒါလှုပ်တင်လှုပ်ထိုက်တဲ့ဟိုအလုပ်တစ်ခုလို့အကောင်မြင်တယ်အဓိကတော့ဗာလဲဆိုတော့အရင်ခစ်ဆန်နေအရင်ခစ်ပေါ်ပစ္စည်းကြီးများလာတယ်ဟိုခင်းနေလျော်ညီရဲ့အနုပညာသုံးဆောင်နေများလာအချိန်မှာဒီလိုမျိုးဟိုနည်းနည်းလူစိတ်ဝင်စားမှုနည်းနေတဲ့အခုတို့မြမအသုံးဆောင်ပစ္စည်းတွေမြမယူရပါဘောနော်အမွေနှစ်တွေကိုပြန်လဲဖော်ထုတ်တဲ့ပွဲလေးတွေကအခုလိုမျိုးလုပေးတဲ့နယ်လို့အခုထင်ပါတယ်ဟုတ်ကျွန်တော်အနုပညာပိုင်းဘာမှမလုပ်ဖြစ်ပါဘူးအနုပညာပိုင်းဆိုရင်ကျွန်တော်အဲမိသားစုနဲ့ပတ်သက်တဲ့ပေါ့နော်ဥမာအခု online ပေါ်မှာကြင်ညာတဲ့အခုမျိုးသမီးနဲ့အတူရိုက်တဲ့ကြော်ညာအခုမိသားစုနဲ့ရိုက်တဲ့ကြော်ညာဆိုရင်တော့အခုအဲ့လိုမျိုးလုပ်ပါတယ်တခြားအနုပညာလုပ်ဘာမှမလုပ်ဖြစ်ပါဘူး live မှာဟိုရွေးချယ်မှုတော့ရှိရမှာပေါ့နော်အခုအတွက်ကတော့အခုမိသားစုကအရေးကြီးတယ်အခုအတွက်ပါမိသားစုတွေအရေးကြီးတဲ့အခါမှာနှစ်ခုရှင်းရတာပေါ့အနုပညာအလုံးနဲ့ပတ်သက်တဲ့စီးပွားရေးလုပ်မလားအော်ဒါမှမဟုတ်ရင်အပြင်စီးပွားရေးလုပ်မလားဗောနော်အကိုကငကိုရီကလည်းအပြင်စီးပွားရေးလုပ်နေလူတယောက်ဖြစ်တဲ့အခါကျတော့ဟိုနှစ်ခုစလုံးလုပ်တဲ့အခါကျရင်တစ်ခုကတော့ကြဆုံးပါပဲဆိုတော့မလုပ်ဖ ೇನೆ မလုပ်ဖ ೇನೆ ဗောနော်ဟိုတစ်ဖက်ကိုဖိပြီးတော့ကြိုးစားတာပိုအဆင်ပြေပါတယ်အခုလည်းဟိုဟိုလိုကမယ်ငပညာအလုံးမလုပ်ဘူးဆိုမယ်လေပြိသက်နဲ့တော့အဆက်ပြတ်သွားတာဟိုလိုကမယ်မီဒီယာတွေအရင်ထုံးရလာခဲ့ကြီးမှာပြိသက်နဲ့အဆက်ပြတ်တယ်ဆိုတာမရှိတဲ့အခါကျတော့အဲ့လိုမျိုးကြီးတော့အဆက်မပြတ်သွားဘူးသို့တော့ငပညာအလုံးငန်းတွေတော့မချပြပြဘူးဗောပြောချင်တဲ့လူကတော့ပြောကြမှာပဲဗောနော်ဟိုအကိုကလည်းမိဘဖြစ်တဲ့ခါကျတော့စိတ်တူရဲ့ခါလည်းတူမိမှာဗောဒါပေမဲ့လည်းနောက်ပိုင်းကျလည်းအဆင်ပြေသွားပါတယ်အရေးကြီးတဲ့ကိစ္စမဟုတ်တော့ပါပြန်ပြီးတောင်းမှန်ပါလားပြန်တောင်းမှန်ပါလားဟုတ်ပြောရနေနေခက်တာဗောနော်အကိုတို့ကဟိုအကိုဆိုရင်အခုနောက်ပိုင်းမှာဒါတက်ရွယ်ကြောင်းမဲ့ဖြစ်စီအဲဟိုဘာလို့ကမလဲလုပ်ငန်းအတွေ့အကြုံကြောင်းမဲ့ဖြစ်စီလူတွေဗောနော်ဟိုအကောင်းမြင်လိုက်ရင်အဆင်ပြေပါတယ်အရာအကောင်းမြင်လိုက်ရင်အဆင်ပြေပါတယ်ဟောသူတို့လည်းအကိုတို့ပြောတဲ့ဆိုတာဟိုချစ်လို့ပြောတယ်တူတိမဟုတ်ကောင်းစေခြင်းလို့ပြောတယ်ဆိုပြီးတော့အခုပြန်ပြီးအကောင်းမြင်လိုက်ရင်ပြန်အဆင်ပြေသွားတာပေါ့နော်ဟောသူတို့လည်းလို့ဒါပြိတ္တကြီးအခုတို့ဒါမြန်မာလူမျိုးတွေအကုန်လုံးကဟောဗုဒ္ဓဘာသာမြန်မာလူမျိုးတွေအကုန်လုံးကယဉ်ကျေးပြီးသားပါအခုချိန်မှာကတော့လူတွေကစီးပွားရေးအကြောင်းဖြစ်စေမိသားစုအကြောင်းဖြစ်စေ stress များနေတဲ့အချိန်မှာသူတို့အမြင်မတော်တာလေးတစ်ခုကိုသူချိုက်ရိုက်လိုက်တာပေါ့နော်အဲဆိုအဲ့တော့ဟိုအခုတို့သွားပြောအပြစ်မြင်တာထက်စာရင်ဟောသူတို့ငါတို့ကောင်းစေခြင်းလို့သူတို့စိတ်နဲ့မတည့်တာလေးကိုမြင်လိုက်လို့ဆိုရဲအကောင်းမြင်တဲ့စိတ်လေးနဲ့မြင်လိုက်ရင်အဲဟာအဆင်ပြေသွားမှာပေါ့နော်အကိုကတော့အခုအချိန်မှာအခုပြိသက်ကြီးsorry အခုဟိုဘယ်လိုခေါ်မလဲအားပေးရလို့ရှိနေရလို့အခုထင်ထားတဲ့ပြိသက်ကြီးဆိုရင်အခုတို့ဒီမြန်မာလူမျိုးအကုန်လုံးအကောင်းမဲ့မြင်လိုက်ပါတယ်အကုန်လုံးပေါ့နော်ဟောဘာလို့ဆိုတော့ဒါတို့တွေအချိန်တော့အခုကျေးဇူးရှင်တွေဖြစ်ခဲ့ဘူးတော့အများကြီးစဉ်းစားရမလို့ပါဘူးအဓိကအိမ်အောင်ပြလိုက်တယ်ဆိုတာမိမယူလိုက်တယ်ပေါ့နော်မိမယူလိုက်တယ်ယူလိုက်တယ်ဆိုတာမိမကိုချစ်လို့ယူတာပေါ့တချို့ကလည်းပေးသားလို့ဆိုမယ်လေဟိုကိုသဘောမတူရင်ဒီခေတ်ကြီးမှာမိဘပေးသားလို့ဆိုတာမရှိတော့ဘူးเนาะကိုချစ်လို့ကိုယူတာပေါ့ဟောကိုချစ်လို့ယူရမိမကိုချစ်ဖို့လိုပါတယ်အဲ့လိုပဲဟောကိုချစ်လို့ယူလိုက်တဲ့မိမနဲ့ပတ်သက်ပြီးတော့ပေါက်ဖွားလာတဲ့သားသမီးကိုချစ်ဖို့လိုပါတယ်ဒါတန်ဟောင်းစင်ဆိုတော့ပို့ပြီးတော့မိမတဲ့ပို့ပြီးတော့တန်ဟောင်းစင်ခိုင်မြဲပါတယ်အဲ့တော့ဒီကလေးလေးစီစဉ်စိတ်မစင်းရအောင်ထားနိုင်မှုဆိုတာအိမ်တော်ဦးစီးနှစ်ယောက်ပေါ်မှာမူတည်ပါတယ်သူတို့တွေပျော်နေဖို့ဆိုရင်အကိုတို့နှစ်ယောက်ကလည်းပျော်နေဖို့လိုပါတော့ဟောအကိုတို့ပျော်ရွှင်မဲနေပါတယ်အကိုမိမကိုချစ်ချစ်ခင်နေပါတယ်အကိုသားသမီးကိုချစ်ချစ်ခင်နေပါတယ်အဲ့လိုချစ်ချစ်ခင်နေတာရူတာမဟုတ်ဘူးဒါတော့သူဖြစ်သွားတဲ့ကိစ္စပါပဲဟုတ်